သုတ္တရမကဝေတီဘီအေပတ္တရိစာမေးပွဲကိုဖြေဆိုကြမယ်ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီကနေ့ပြုစုထားတဲ့ PowerPoint ကလေးကတော့ body ပက္ခိယတရားကိုလေ့လာသုံးသပ်ခြင်းအပိုင်း၄နံပါတ်3အပိုင်းပဲဖြစ်ပါတယ်ဒီအပိုင်းမှာတော့ပထမဦးဆုံးအနေနဲ့အဓိကအချက်14ချက်ရှိတဲ့ထဲကနံပါတ်8အချက်ဖြစ်တဲ့ဝရိယတမာရီဗราဏသင်္ခါရသမဏဂတံအဋ္ဌိပါဒံဘာဝေတိမှာတဲ့ဝရိယနှစ်ခုထပ်နေတယ်တဲ့ဒါကအရှိအားဖြင့်ဒါဝရိယတမာရီဗราဏသင်္ခါရသမဏဂတံအဋ္ဌိပါဒံဘာဝေတိအဲ့တော့အတူနဲ့ပြောမယ်ဆိုလို့ရှိရင်ဝရိယဋ္ဌိပတ်ဝရိယဋ္ဌိပတ်မှာဝရိယနှစ်ခုထပ်နေတဲ့အကြောင်းကိုရှင်းလင်းဟောကြားခြင်းဖြစ်ပါတယ်အဲ့တော့ဝရိယတမာရီဗราဏသင်္ခါရတွင်ရှေ့ကဝရိယဒီဝရိနော်ရှေ့ကဝရိယလည်းပါတယ်တဲ့ဒီနေ့မှာအဝါရောင်နဲ့ရှေ့မှာဝရိယကိုဒါချက်ပေးထားပါတယ်နောက်တမာရီကိုကြော်လိုက်တဲ့အခါမှာဗราဏသင်္ခါရပေါ့ဗราဏသင်္ခါရကလည်းတဲ့ဝရိယပဲဖြစ်တယ်တဲ့အရှိကဝရိယကနော်ဝရိယလည်းပါတယ်ဗราဏသင်္ခါရကလည်းဝရိယပဲဖြစ်တယ်တဲ့ဒီဝရိယနှစ်ခုထက်နေပါတယ်တဲ့အဲ့တော့ဒီဝရိယနှစ်ခုထက်နေတာကိုဒါပြောမယ်ဆိုရင်တဲ့အခြေခံတဲ့ဝရိယနဲ့တကယ်ကြိုးပမ်းအားထုတ်တဲ့ဝရိယလို့ဆိုလိုတယ်တဲ့ဝရိယဆိုပြီးတော့ဝရိယနှစ်ခုထက်နေတယ်ဝရိယချင်းတူတော်လဲပဲတဲ့မတူတာကတော့လဲပဲမတူဘူးတဲ့ဒီဂရီမတူဘူးတဲ့ဒါကြောင့်မို့လို့နှစ်ခုဆိုထားတာဖြစ်ပါတယ်တဲ့အဲ့တော့အခြေခံတဲ့ဝရိယကိုဝရိယလို့ဆိုပြီးတော့တဲ့ဗราဏသင်္ခါရဆိုတာကတော့တဲ့အစစ်မြင့်တဲ့ဝရိယဖြစ်ပါတယ်တဲ့မတ်ဖို့နိဗ္ဗာန်ရသွားနိုင်တဲ့ဝရိယမျိုးဖြစ်ပါတယ်တဲ့ဆိုတော့ဒီညမှာမိဂုံးတစ်ခုအနေနဲ့စဉ်းစားမိတာကဆိုတော့ကဗราဏသင်္ခါရဝရိယဆိုဒီမှာအပယ်နည်းဆိုလို့ရှိရင်အစစ်မြင့်သည့်ဝရိယဖြစ်ပါသည်မတ်ဖို့နိဗ္ဗာန်ရသွားနိုင်သည့်ဝရိယမျိုးဖြစ်ပါသည်လို့ဒါအဖြေကိုစဉ်းစားနိုင်ကြပါတယ်အဲ့တော့အဓိကအချက်နံပါတ်9အနေနဲ့အဓိကတရားတနည်းအားဖြင့်ဥဆောင်တရားနဲ့သူ့ရဲ့ရှင်ဖော်ရှင်ဖက်ပေါ့ရှင်ဖော်ရှင်ဖက်ဆိုတာကတော့စိတ်စေတသိက်တည်ဒါအတူဖြစ်ကြတဲ့သဘောကိုဆိုလိုပါတယ်ဖြစ်ကြတဲ့အခါမှာတနွယ်ငင်တစင်ပါသဘောမျိုးဖြစ်ကြတယ်ဆိုတဲ့အကြောင်းကိုရှင်းလင်းဟောကြားထားပါတယ်အဲ့တော့မြတ်စွာဘုရားဟောတဲ့တရားများမှာတဲ့တခါတရံအဓိကတရားကိုသာဟောတော်လဲတခုတည်းမဟုတ်ဘူးဆိုတာကိုနားလည်ကြရမယ်တဲ့ဒါဥမာနေနဲ့တဲ့ဒီမှာကားတစ်စီးမောင်းပြီးတော့ခရီးသွားခြင်းကိစ္စမှာပေါ့နော် driver ဤစွမ်းဆောင်ချက်ကတော့အဓိကတဲ့အဲ့မှာအင်ဂျင်ကောင်းရန်စီရှိရန်ဘိန်းကောင်းရန်စားတဲ့အားလုံးကောင်းမှ driver ကစွမ်းဆောင်နိုင်မှာဖြစ်တယ်တဲ့အဲ့လိုပဲဒီဥပမာလိုပဲတဲ့အဋ္ဌိပတ်၄မျိုးမှာလဲဆန္ဒကဥဆောင်သွားခြင်းရှိတယ်တဲ့ဝရိကဥဆောင်သွားခြင်းရှိတယ်တဲ့စိတ်ကဥဆောင်သွားခြင်းရှိတယ်တဲ့ဝိမတဆိုတဲ့ပညာကဥဆောင်သွားခြင်းရှိတယ်တဲ့ဒါ driver ရဲ့သဘောနဲ့ဒီအဋ္ဌိပတ်၄ပါးကိုဒါနှိုင်းယှဉ်ပြီးတော့ဖော်ပြထားခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒီကားပေါ့ဒီဓာတ်စီဒီဘိန်းနဲ့သွားတယ်ဆိုပေမဲ့လို့တဲ့ driver ကြီးစွမ်းဆောင်မှုအပေါ်တွင်မူတည်ပြီးတော့ခရီးရောက်ခြင်းမရောက်ခြင်းကကွာသွားသေးပါတယ်တဲ့ဒါကတော့တနွယ်ငင်တစင်ပါရဲ့ဒါသဘောကိုဥပမာလေးနဲ့ရှင်းပြထားပါတယ်အဲ့တော့တနွယ်ငင်တစင်ပါရဲ့ဒုတိယပိုင်းလေးနဲ့သဘာဝတရားများမှာလဲတဲ့တခုလို့ပြောပေမဲ့လို့တဲ့နားလည်စရာကများစွာဖြစ်တယ်တဲ့အဲ့တော့တမာရီလို့ပြောတဲ့အခါမှာတဲ့တမာရီတစ်ခုတည်းမဟုတ်ဘူးတဲ့တမာရီနဲ့ရှင်ဖော်ရှင်ဖက်များအားလုံးပါရမယ်တဲ့သူတစ်ခုတည်းမဖြစ်ဘူးတဲ့စိတ်လို့ပြောလိုက်တာနဲ့စိတ်တစ်မျိုးတည်းမဟုတ်ဘူးတဲ့ဝရိယလို့ပြောလိုက်လို့ရှိရင်လည်းဒါဝရိယတစ်မျိုးတည်းမဟုတ်ဘူးဝိမာန်တလို့ပြောလိုက်တဲ့အခါမှာလည်းပညာဝိမာန်တတစ်မျိုးတည်းမဟုတ်ဘူးတဲ့ဆိုလိုတာကတော့ဒီမှာသူနဲ့ရှင်ဖော်ရှင်ဖက်ဆိုတာစိတ်ရှင်စေတသိက်ရှင်ဒါအပြီးတမှာသင်ဘူးတဲ့လူတွေကတော့သိကြမှာဖြစ်ပါတယ်အဲ့တော့သူနဲ့ရှင်ဖော်ရှင်ဘက်လုပ်ဖို့ဂိုင်းဘက်များအများကြီးပါတယ်လို့မှတ်ရမယ်တဲ့အဲ့တော့အဲ့လိုပဲအဖွဲ့အစည်းတရက်မှာလည်းပဲတဲ့ဒီလိုပြောရမယ်တဲ့အားလုံးတခုသာဥတက်ပြောလိုက်ပေမဲ့လို့ကြံတဲ့အရာများကတနင်္ဂနွေဒဇင်ဘာဆိုတဲ့ကဲ့သို့အကုန်လုံးပါလာရပါတယ်တဲ့သို့တော့အဓိကတခုကိုသာပြောလိုက်တယ်ပေါ့နောက်တစ်ချက်အနေနဲ့အဋ္ဌိပတ်မှာတဲ့စန္ဒရဲ့ဝရိယရဲ့စိတ်တဝိမာန်သားတို့ဤနောက်ဆက်တွဲအနေနဲ့တဲ့တမာရီနဲ့ဝရိယဆိုတဲ့ဗราဏသင်္ခါရကိုဖော်ပြရခြင်းအကြောင်းပေါ့စိတ်မတည်ငြိမ်ပဲနဲ့လုပ်ရည်လည်းမအောင်မြင်ဘူးတဲ့ဒါကြောင့်ဒီနေရာမှာမြတ်စွာဘုရားကဒီမှာစန္ဒဆိုတာလေးဖြုတ်ပြီးတော့ဟောပါတယ်တမာရီဗราဏသင်္ခါရ
တမနာကတံအဋ္ဌိပါဒံစွမ်းဆောင်တဲ့နေရာမှာတဲ့ဒီမှာတမာရီနဲ့ပရဏသင်္ခါရကဝရိယယူပြီးတော့ဝရိယသည်တဲ့အလွန်အရေးကြီးသည်ဖြစ်သောကြောင့်အဋ္ဌိပတ်မှာတဲ့စန္ဒရဲ့ဝရိယရဲ့စိတ်တဝိမာန်သားတို့ဤနောက်ဆက်တွဲအနေနဲ့ဒီတမာရီနဲ့ဝရိယကိုဖော်ပြသွားခြင်းဖြစ်ပါတယ်တဲ့စန္ဒရဲ့ဝရိယရဲ့စိတ်တဝိမာန်သားတို့မှာအခြေခံဖြစ်၍ဆိုခြင်းဖြစ်ပါတယ်တဲ့ဆိုတော့အခြေခံတရားနဲ့အရေးကြီးတဲ့တရားဆိုပြီးတော့ခွဲပြီးတော့မေးမယ်ဆိုလို့ရှိရင်အဋ္ဌိပတ်၄ပါးမှာအခြေခံတရားကအဲ့တော့စန္ဒရဲ့ဝရိယရဲ့စိတ်တရဲ့ဝိမာန်တဆိုပြီးတော့ဒါမှတ်ထားကြမှာဖြစ်ပါတယ်အပေါ်နောက်ကကြတော့တမာရီနဲ့ဗရဏသင်္ခါရဆိုတာတမာရီနဲ့ဝရိယဒီစွမ်းဆောင်တဲ့နေရာမှာတမာရီနဲ့ဝရိယဒီအလွန်အရေးကြီးတယ်ဖြစ်သောကြောင့်ဒါနောက်ဆက်တွဲအနေနဲ့ဖော်ပြသွားခြင်းဖြစ်ပါတယ်ဆိုတာကိုရှင်းလင်းဟောကြားထားခြင်းဖြစ်ပါတယ်အဋ္ဌိပတ်၄ပါးတွင်တဘာဘာဟုသာခြေပြု၍ထွတ်ထိပ်ရောက်ခြင်းဖြစ်ကြောင်းဒီချက်ကတော့၄ပါးစလုံးကိုအခြေပြုစရာမလိုဘူး၄ပါးတဲ့ကကြိုင်းနှစ်တက်ရာတဘာဘာကိုအခြေပြုပြီးတော့အထွတ်ထိပ်ရောက်နိုင်တယ်ဆိုတဲ့အကြောင်းကိုရှင်းလင်းဟောကြားထားခြင်းဖြစ်ပါတယ်အဋ္ဌိပတ်၄ပါးမှာတဲ့စန္ဒကိုအခြေပြုပြီးတော့အထွတ်ထိပ်ရောက်သွားခြင်းရှိတယ်တဲ့ဝရိယကိုအခြေပြုပြီးတော့အထွတ်ထိပ်ရောက်သွားခြင်းရှိတယ်တဲ့စိတ်တဝိမာန်သားတို့လည်းထို့အတူပဲတဲ့ဆိုတော့ကဒါစိတ်တကိုအခြေပြုပြီးတော့ထွတ်ထိပ်ရောက်သွားခြင်းရှိတယ်ဝိမာန်သားကိုအခြေပြုပြီးတော့ထွတ်ထိပ်ရောက်သွားခြင်းရှိတယ်ဆိုပြီးတော့ဒါရှင်းလင်းထားခြင်းဖြစ်ပါတယ်ဘယ်လန်းကသွားတဲ့ထို၄မျိုးနှင့်ပင်သွားရမယ်တဲ့လူတိုင်းကစန္ဒကိုလည်းအခြေပြုရမယ်ဝရိယကိုလည်းအခြေပြုရမယ်လို့ဆိုလိုခြင်းမဟုတ်ဘူးတဲ့ဆို၄ပါးစလုံးကိုအခြေပြုရမှာမဟုတ်ဘူးလို့ဒါပြောမိမိနှစ်သက်ရာတဘာဘာကိုအခြေပြုပြီးတော့ထွတ်ထိပ်ရောက်နိုင်တယ်ဆိုတဲ့အကြောင်းကိုရှင်းလင်းဟောကြားထားခြင်းဖြစ်ပါတယ်အဋ္ဌိပတ်၄ပါးမှာတဲ့တချို့ပုဂ္ဂိုလ်ကစန္ဒကိုအခြေပြုပြီးတော့တမာရီနဲ့ဗရဏသင်္ခါရကိုပြည့်စုံအောင်ကြိုးစားသွားတယ်တဲ့။ဒါကတော့တစ်လုံးနဲ့ပါပဲ။စန္ဒတမာရီဗရဏသင်္ခါရဆိုတာကိုမှတ်မိလို့ရှိရင်တချို့ကကြတော့ဝရိယကိုအခြေပြုပြီးတော့တမာရီနဲ့ဗရဏသင်္ခါရပြည့်စုံအောင်ကြိုးစားသွားတယ်။တချို့ကစိတ်ကိုအခြေပြုပြီးတော့တမာရီနဲ့ဗရဏသင်္ခါရပြည့်စုံအောင်ကြိုးစားသွားတယ်။တချို့ကဝိမာန်တဆိုတဲ့ပညာကိုအခြေပြုပြီးတော့တမာရီနဲ့ဗရဏသင်္ခါရပြည့်စုံအောင်ကြိုးစားသွားတယ်လို့ဒီလိုဖတ်ထားကြမှာဖြစ်ပါတယ်အဲ့တော့အဓိကချက်နံပါတ်7အနေနဲ့သမောဟဝိနောဒနိယထာကထာမှာတဲ့ယန္နာ၄မျိုးဥမာကိုပေးထားပါတယ်တဲ့သမောဟဝိနောဒနိယထာကထာမှာတဲ့ထိုအတိပ္ပယ်ကိုဥမာဖြင့်ရှင်းပြထားပါတယ်တဲ့ယာရုကိုမျှော်လင့်နေတဲ့မင်းခါစားပုဂ္ဂိုလ်၄ယောက်မှာတဲ့အဲ့တော့ပထမလူကဥပဋ္ဌာဏဆိုတာကတော့ဒီမှာယာရုရရန်အတွက်လူကြီးကိုကြာနာနာပြုစုလုပ်ကြွေးတယ်အနိကလုပ်ကြွေးတာကိုဆိုခါစားလုပ်ကြွေးတယ်ဒါလူကြီးခြေနဲ့အောင်လုပ်ကြွေးတယ်ဒါဒီလိုမျိုးဒုတိယလူကကြတော့စစ်ပွဲမှာတဲ့ရဲရင်မှုရဲစွမ်းတတ္တိသူရတတ္တိကိုအခြေခံပြီးတော့ယာရုရအောင်ကြိုးစားတယ်တဲ့တတိယလူကကြတော့သူ့ရဲ့အမျိုးကုံဇာတိကုံကြောင့်သူ့ရဲ့မျိုးရိုးကြောင့်ယာရုရတယ်တဲ့အဲ့တော့စတုထလူကကြတော့ပညာထက်မြက်တယ်တဲ့ထက်မြက်တဲ့ပညာကြောင့်ယာရုရတယ်ဆိုပြီးတော့ဒါမင်းခသာယောက်ျားဒါအဋ္ဌိပါဒ၄မျိုးကိုဒါပထမလူဒုတိယလူတတိယလူစတုထလူအဖြစ်ဒါဥပမာလေးတွေနဲ့ရှင်းပြထားပါတယ်အဲ့တော့အဋ္ဌိပတ်၄ပါးဒီလေတဲ့ထိုအတိုင်းပင်ဖြစ်တယ်တဲ့မတ်တရားဖို့တရားဆိုသည်ထူးခြားသည့်တရားထူးဒါတရားမြတ်များရရင်တဲ့တချို့ကစန္ဒကိုအခြေခံပြီးကြိုးစားသဖြင့်သူသည်ထူးခြားထက်မြက်သည့်အစစ်မြင့်သည့်မဉ္ဇဉ်ဖို့ဉဏ်များကိုရတယ်တဲ့ဒီမှာတခုပြောထားပေမဲ့လို့နောက်က၃ခုစလုံးကိုနားလည်ကြရမှာဖြစ်ပါတယ်တချို့ကဟုတ်လားဝရိယနော်ဝရိယကိုအခြေခံပြီးကြိုးစားသဖြင့်သူသည်ထူးခြားထက်မြက်သည့်အစစ်မြင့်သည့်မဉ္ဇဉ်ဖို့ဉဏ်များရသည်တချို့ကစိတ်တချို့ကဝိမာန်တဟုဆိုပြီးတော့ဒီမှာ၄ခုစလုံးကိုနားလည်ထားကြရမှာဖြစ်ပါတယ်အဲ့တော့ဒီမင်းခါသားယောက်ျား၄ပါးနဲ့ပတ်သက်ပြီးတော့အလွယ်တကူမှတ်နိုင်ဖို့အတွက်ဒီမှာလင်္ကာလေးသဘောကိုဒါဆက်ပေးထားပါတယ်ပထမလူကခါသားတယ်ဒုတိယလူကရဲစွမ်းတတ္တိရှိတယ်တတိယလူကသူ့ရဲ့မျိုးရိုးကြောင့်မျိုးရိုးခုံကြောင့်တတိယလူကကြတော့ပညာထက်မြက်မှုကြောင့်ဆိုပြီးတော့၄မျိုးပေါ့အဲ့ဒါကိုခါစားတတ္တိမျိုးရိုးပညာမတူကြလဲယာရုရရေးအောင်မြင်ကြသည်မင်းခါယောက်ျားထို၄ပါးဆိုပြီးတော့ဒါလေးကိုမှတ်မိနေလို့ရှိရင်ဒါအစဉ်တိုင်းပါပဲခါစားတာကပထမလူရဲစွမ်းတတ္တိရှိတယ်သူရတတ္တိရှိတယ်ကဒုတိယလူ
မျိုးရိုးဂုံကြောင့်ဒါယာရုရတယ်ဆိုတာကတတရလူစတုတ္ထလူကကြတော့ပညာထက်မြက်တယ်ပညာထက်မြက်မှုကိုအကြောင်းပြုပြီးတော့ယာရုရရဲဆိုပြီးတော့ဒီလင်္ကာလေးကတော့ဒါမေ့နေလို့ရှိရင်အစပြန်ဖော်ပေးနိုင်မှာဖြစ်ပါတယ်ဒါနဲ့တစ်ဆက်တည်းပဲဒါယဟနာလေးမျိုးမှာလဲပေါ့ဒီခေါင်းစဉ်ကတော့ဒါမေကွန်29ရက်17လ2025မေကွန်နံပါတ်4ပထမပိုင်းမှာမေးသွားတဲ့မေကွန်ဖြစ်ပါတယ်မေးသွားတာကတော့အဋ္ဌိပတ်၄ပါးတွင်စိတ်ဒိဋ္ဌိပတ်ကိုပွား၍ယဟနာဖြစ်သောမထေရအမည်ကိုဖော်ပြပါတဲ့ကိုကအရှိတွေကိုကြက်ထားတယ်ဒါစိတ်တသမာဓိပရဏသင်္ခါရသမဏကတံအဋ္ဌိပါဒံဘာဝေတိဆိုပြီးတော့အရှိကိုကြက်ထားပေမဲ့လို့ဒီလိုမျိုးအတိုလေးမေးလိုက်တယ်စိတ်ဒိဋ္ဌိပတ်ဆိုလို့ရှိရင်ဒါလဲမသွားအောင်လို့ဒါသတိထားကြမှာဖြစ်ပါတယ်စိတ်ဒိဋ္ဌိပတ်စိတ်ဒိဋ္ဌိပါဒပေါ့ပွား၍ယန္နာဖြစ်သောမထေရအမည်ကိုဖော်ပြပါဆိုပြီးတော့ဒါ9မှတ်အနေနဲ့ပေးထားတာကိုလေ့လာရပါတယ်အဋ္ဌိပတ်၄မျိုးတဲ့အခြေခံကြခြင်းမတူတော့လဲယန္နာဖြစ်ကြသည့်ပုဂ္ဂိုလ်တွေတဲ့နံပါတ်1ကသန္နာကိုအခြေခံတဲ့ပုဂ္ဂိုလ်တဲ့သန္နာကိုအခြေခံတဲ့ပုဂ္ဂိုလ်ကရှင်ရထပါဠဝရိယကိုအခြေခံတဲ့ပုဂ္ဂိုလ်ကရှင်သောနာစိတ်ဓာတ်ကိုအခြေခံတဲ့ပုဂ္ဂိုလ်ကရှင်တံဗုဒ္ဓဝိမန္တပညာကိုအခြေခံတဲ့ပုဂ္ဂိုလ်ကမောဂရာဇရတိဆိုပြီးတော့ဒါပုဂ္ဂိုလ်၄ပါးမှာဒီဘက်မှာစန္ဒဆိုအခြေခံတဲ့ပုဂ္ဂိုလ်ဆိုတာကစန္ဒိဋ္ဌိပတ်ကိုအခြေခံတဲ့ပုဂ္ဂိုလ်ဝရိယဋ္ဌိပတ်ကိုအခြေခံတဲ့ပုဂ္ဂိုလ်ကရှင်သောနာဒီမှာစိတ်ဒိဋ္ဌိပတ်ကိုအခြေခံတဲ့ပုဂ္ဂိုလ်ကရှင်တံဗုဒ္ဓလို့ဒါလေးရှင်တံဗုဒ္ဓစိတ်ဒိဋ္ဌိပတ်ကိုပွား၍ယဟနာဖြစ်သောမထေရအမည်မှာရှင်တံဗုဒ္ဓဖြစ်ပါသည်ဆိုပြီးတော့ရေးလိုက်ရင်ဒါအမှတ်ပြရမှာဖြစ်ပါတယ်ဒါဝိမန္တပညာကိုအခြေခံတဲ့ပုဂ္ဂိုလ်ကြတော့မောဂရာဇရတိဆိုပြီးတော့ဒါ၄မျိုးကိုရှင်းလင်းဟောကြားထားပါတယ်ဒီပုဂ္ဂိုလ်၄မျိုးရဲ့ရှင်းလင်းဟောကြားချက်တွေနဲ့ပတ်သက်ပြီးတော့စာမျက်နှာ89ကနေပြီးတော့83အထိပြဋ္ဌာန်းစာအုပ်မှာပြန်လည်ပြီးတော့ဖတ်ရှုထားကြရမှာဖြစ်ပါတယ်လင်္ကာလေးနဲ့ပေါ့ဒီပုဂ္ဂိုလ်၄မျိုးကလည်းဒါအလွယ်တကူမှတ်ထားနိုင်ကြဘူးဒါရထပါဠရှင်သောနာနှင့်တံဗုဒ္ဓနောက်မောဂရတိပုဂ္ဂိုလ်၄တွင်၄မျိုးပါရအဋ္ဌိပတ်တို့မတူကွဲပြားကျင့်တော်ညာလဲဖြစ်ကြယဟန္တာတူတကွရီဒီနေရာမှာကြလို့ရှိရင်ဒါရထပါဠနေရာမှာဒါလေးလုံးကောက်တဲ့အတွက်ရှင်ကိုဖြုတ်ထားပါတယ်အဲ့တော့ကိုကကြတော့တိရမှာကရှင်ရထပါဠပြီးတော့ရှင်သောနာရှင်တံဗုဒ္ဓမောဂရာဇရတိဆိုပြီးပုဂ္ဂိုလ်လေးအဲ့တော့၄မျိုးပါရဆိုတာက၄မျိုးရှိတယ်အဋ္ဌိပါဒ၄မျိုးမှာဒီအဋ္ဌိပတ်မတူကွဲပြားတဲ့အဋ္ဌိပတ်တွေကိုကျင့်ကြတဲ့အတွက်ဒါပေမဲ့ယဟန္တာတော့ဖြစ်ကြတယ်ဆိုပြီးတော့ဒီလင်္ကာလေးနဲ့ဒါဖွဲ့ဆိုထားခြင်းဖြစ်ပါတယ်အဲ့တော့နောက်ရက်ဒီမှာလည်းဆက်ပြီးတော့တင်ပေးသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်